Oppo လို့ရိုက်လိုက်ရင်တော့ Oppo ဈေးနှုန်းကျမှာမှန်တယ်ဒါပေမဲ့ကျွန်တော်တို့ကြည့်ချင်တာက
ပိုပိုစည်းလုံးလဲတည်ခြင်းနဲ့ဖုန်းရဲ့ပုံစံကိုလဲတည်ခြင်းနဲ့အဲ့လိုတည်ခြင်းနဲ့ဟဲ့ဆိုရင်တော့ oppo phone ဆိုပြီးတော့ရိုက်ပြရမှာဖြစ်ပါတယ် oppo oppo phone phone oppo phone လို့ရိုက်ပြီးကျွန်တော်ပို့လိုက်တာနဲ့ကျွန်တော် customer တွေကို oppo phone ရဲ့ဈေးနှုန်းနေရဲ့ကျွန်တော်တို့ဟိုပုံနေရဲ့ကိုတခါတည်းပြပေးမှာဖြစ်ပါတယ် customer တွေအနေနဲ့ကတော့ကြလာပြီဖြစ်ဆိုရင်ဒီလိုအပေါ်အောင်လေးဆွဲကြည့်ဖို့လိုပါတယ်ဘေးပညာလေးကိုရွှေ့ကြည့်ဖို့လိုပါတယ်အဲ့ဒါဆိုရင်ကျွန်တော် oppo ကထွက်ရှိရဲ့ phone model ရဲ့ဈေးနှုန်းနေရဲ့ကိုတခါတည်းမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒါ phone နေနဲ့ပတ်သက်ပြီးကြည့်လို့ရတာ၄ပါဒါအပြင် keyword အခြား keyword တွေလည်းထည့်ပေးထားပါတယ်ကျွန်တော် customer တွေနဲ့ game နဲ့ပတ်သက်တဲ့ accessory ကိုကြည့်ချင်တဲ့ဟိတ်ဆိုရင်gain ဆိုပြီးရိုက်လိုက်တာ ਨੇ အဲ gain နဲ့ပတ်သက်တဲ့ကျွန်တော်တို့အပိုပစ္စည်းတွေကိုကြီးလို့ရအောင်အလွယ်တကူလုပ်ပေးထားပါတယ်အဲ့တော့အဲ့အလွယ်တကူလုပ်ပေးထားတဲ့အထင်းမှာအာမာဘာလုပ်လို့ရအောင်ဆိုတော့ကျွန်တော်တို့က customer တွေနဲ့တခုလို့တာကအဲဒီပစ္စည်းတွေကိုဘေးပညာအပေါ်အောင်ဆွဲကြည့်ဖို့လိုပါတယ် category တွေအများကြီးထည့်ပေးထားတာဖြစ်တဲ့အတွက်အော်တေချာစိတ်ကြိုက်အေးစစ်စစ်ရွေးချယ်ဝယ်ယူနိုင်မှာဖြစ်ပါတယ်ဆိုကြပါစို့ကျွန်တော် remax accessory ဝယ်ခြင်းနဲ့ဆိုရင် remax remax ကိုရိုက်လိုက်တာနဲ့ remax ပစ္စည်းတွေကို messenger box မှာပြပေးမှာဖြစ်ပါတယ်အဲ့တော့အရန်ကိုလွယ်ကူရွှေ့ရှင်းပါတယ်ဒီ messenger လေးကိုအသုံးပြုဖို့အတွက် chatbot လေးကိုအသုံးပြုဖို့အတွက်ကျွန်တော် keyword တွေလည်းအတက်နိုင်ဆုံးအားလုံးကိုထည့်ပေးထားပါတယ်အဲ့ကျွန်တော်တို့အခုထွက်တဲ့ phone တွေအခုခေစားနေတဲ့ဖုန်းတွေအမင်းများတဲ့ဖုန်းတွေဆိုလဲကျွန်တော် keyword တွေလုပ်ပေးထားပါတယ်ဆိုကြပါစို့ Huawei 18B ကိုတည်ကျင်တဲ့အဲ့ဒါဆိုလဲ Huawei 18B လို့ရိုက်လိုက်တာ ਨੇ အဲ keyword အနေနဲ့ 18B ရဲ့ဖုန်းရဲ့ဈေးနှုန်းတစ်ခါတည်းပြန်ဖြည့်ပေးမှာဖြစ်ပါတယ်အဲ့တော့အပြင်ကိုကျွန်တော်တို့ရဲ့ sign ကိုလိမ့်စာဆက်သွယ်ခြင်းနဲ့ဟိတ်ဆိုရင်ကျွန်တော်တို့ရဲ့ဖုန်းနံပါတ်တည်ကျင်တဲ့ဟိတ်ဆိုရင် sign လိမ့်စာလို့ရိုက်ထည့်လိုက်တာ ਨੇ လဲအဲကျွန်တော်တို့ရဲ့ signလိပ်စာလေးကိုတခါတည်းဖော်ပြပေးမှာဖြစ်ပါနဲ့လိပ်စာလို့ရိုက်ထည့်လိုက်တာနဲ့ကျွန်တော်တို့ဆိုင်ရဲ့လိပ်စာကိုလည်းတွေ့ရှိနိုင်မှာဖြစ်တယ်လို့စာမေးနဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေရုံးတွေကိုသိချင်တဲ့ဟိတ်ဆိုလဲ SERVICE service လို့ရိုက်လိုက်တာနဲ့သက်ဆိုင်ရာဖုန်းကုမ္ပဏီရဲ့ service center ရဲ့ဖုန်းနံပါတ်တွေကိုဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့ဟိုဒီ AI လေးကတော့အလွယ်ဆုံးပြောရမယ့်ဟိတ်ဆိုရင်ဘတ်တန်လေးကိုနှိပ်ပြီးတော့ရှာချင်တဲ့ဟိတ်ဆိုရင်တော့high လို့နှိပ်လိုက်တာနဲ့ကျွန်တော်တို့အခုနားကငပင်မစာမျက်နှာကိုပြန်ရောက်သွားမယ်ဖုန်းစင်းလုံးကြည့်ချင်တာလားဖုန်းမျိုးစားတွေကြည့်ချင်တာလား accessory တွေကြည့်ချင်တာလားဆိုတာ button တွေကိုနှိပ်ပြီးတော့ခလုတ်တွေကိုနှိပ်ပြီးတော့အလွယ်တကူရွေးချယ်လို့ရပါတယ်အပုံနဲ့တကွာဈေးနှုန်းတွေကိုသိချင်တဲ့ဟိတ်ဆိုရင်တော့ကျွန်တော်တို့ vivo ဖုန်းရဲ့ဈေးနှုန်းကိုသိချင်တဲ့ဟိတ်ဆိုရင်တော့ vivo phone ဖုန်းကိုရိုက်လိုက်တာနဲ့ vivo ဖုန်းရဲ့ဈေးနှုန်းနဲ့ပုံတွေကိုတွဲရဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖုန်းဆက်ဝယ်ယူခြင်းတဲ့ဟိတ်ဆိုရင်တော့ဖုန်းဆက်ဝယ်ယူမဲ့ခလုတ်ကိုနှိပ်ရပါပဲcash on delivery ပစ္စည်းအောင်ငွေရှင်းဝယ်ယူခြင်းနဲ့ဟဲ့ကျွန်တော် cash on delivery ကိုနှိမ့်လိုက်တာနဲ့ short.com မှာရှိတဲ့ကျွန်တော်တို့ရဲ့ sign ရဲ့ page ကိုရောက်သွားမှာဖြစ်ပြီးအဲ့ဒီမှာ buy now နှိပ်ပြီးတော့ဝယ်ယူနိုင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ zest mobile chatbot နဲ့ messenger လေးကိုအသုံးပြုပြီးတော့ဈေးဝယ်တဲ့နည်းလေးပဲဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်